ရုပ်ချင်ကြက်သားတုပ်လေးအတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ကြက်ရုံလေးပြုတ်ပြီးနောက်အသားနှွင်ထားတဲ့ကြက်ရင်ပုံသားခရမ်းချင်တီကော်ပီထုတ်ပပားလီးပြီးတဲ့နောက်ရေဆေးထားတဲ့မုံလာဥနီပပားလီးပြီးတဲ့နောက်ရေဆေးထားတဲ့ကြက်သွန်နီနန်းနန်းပင်ရုပ်ချင်ပဲငံပြာရည်အကျဲငါးငံပြာရည်ကြက်သားပြုတ်ရည်တံပရာရည်လေးနဲ့တကြားတို့ပဲဖြစ်ပါတယ်ရှင်။ပါဝင်ပစ္စည်းလေးတွေအားလုံးကိုကြက်သားစလုံးလေးထဲပေါင်းပြီးထည့်ပေးပါမယ်ရှင်။အားလုံးထည့်ပြီးရတဲ့နောက်မှာတော့ဖွားလေးရောနေပြီးတုပ်ပေးပါမယ်ရှင်အခုဆိုရင်တော့ငရုတ်ချင်းကြက်သားတုပ်လေးအရသာရှိစွာသုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်။